တကယ်တော့ချစ်သွားရင်ယူသွားကြအများရတယ်တဲ့နော်ဟုတ်တယ်တဲ့အဲ့ကကြတော့အချစ်ယူမှလေးပေါ့လေသူတွေအချစ်နဲ့ပတ်သက်ရင်တော့ဘောမှာတရင်ခါတော့ယူတော့ပူးကြမှာပါဒါပေမဲ့မင်းဦးလောက်တော့ယူနိုင်မလားပေါ့နော်အဲ့ဒါတစ်ချက်ပဲပေါ့ကောက်ပေါက်တာနဲ့ထိုးမျက်ရည်လေးကြာမှာနော်မျက်ရည်လေးဟုတ်တော့ဖေးတော့ဟုတ်တော့ဟောဘာလို့မင်းတို့တော့မယ်ဒါပေမဲ့ကျွန်တော်နည်းနည်းတော့ဟိုကျင်သားတော့ရတယ်မှာကျွန်တော်အဲ့ horror တွေရိုက်ကတော့ထောက်ချောက်မိုးလင်းတွေမိုးချုပ်တွေကတော့ဟုတ်တယ်နော်အဓိကတော့ဒီ character တစ်ခုချင်းစီအတွက်ကတော့ဒီကိုတီးပေါ့နော်တူလိုချင်တဲ့ပုံစံလေးတွေပြောပြရတယ်အဲ့ဒါမှကျွန်တော်လုပ်ချင်တဲ့အားလေးနဲ့ဒီလို timing ပြီးတော့ဝစ်စားအစဒီ item ဘိုင်းဆိုင်ရာအထိပေါ့နော်အားလုံးတခြားလေးဒါတန်းနေမြင်အားလုံးလုပ်ခဲ့ကြတယ်နှစ်နာရီပဲအိမ်ပြီးတော့လေနိုင်ခဲ့ရတဲ့ဟာလည်းရှိရတယ်မဟုတ်ပြောတာလေဟုတ်အဲ့တော့အဲ့ချိန်မှာကိုယ့်ရဲ့ item ဘိုင်းဆိုင်ရာတွေကကျော်သွားတာလေးတဲ့အဲ့အတွက်အဲ့အခန်းအတွက်စိတ်မှုရှိတယ်အဲ့လိုမျိုးတော့စိုးရိမ်စိတ်တော့မရှိဘူးဒါပေမဲ့တေချာတစ်ခုကအဲ့လိုမျိုးနိုင်စင်းကျွန်တော်မနက်9:00နာရီထိပြီးတဲ့နေ့မှာတော့ကျွန်တော်ရှေ့မှာလည်းပြီးသွားထားတယ်တနေ့ကုန်လဲအဲ့ဒါကျွန်တော်မနက်9:00နာရီကနေစရတယ်နောက်နေ့မနက်9:00နာရီထိဆိုတော့တနေ့ကုန်လဲဖြစ်သွားတော့စိတ်နဲ့လူနဲ့သိမကတ်တော့အဲ့လိုမနက်3:00နာရီ4:00နာရီလောက်မှလေကိုဘယ်ရောက်လို့ရောက်နေမှမသိအဲ့လိုမျိုးဆိုပါလူကြီးကရက်တာရက်နေဘာလစ်နေဆက်ဆက်ရရရောအဲ့လိုမျိုးအဲ့လိုပုံစံမျိုးပေါ့အဲ့လိုပုံစံမျိုးတော့ဖြစ်တော့ဒါပေမဲ့ပြန်ပြီးတော့မူးထည့်ပြီးလောက်ရတော့ပင်မန်းသူတို့အရင်ပင်မန်းအိမ်မက်တဲ့ကောင်လေးကအဲ့လို night နဲ့ရိုက်ခဲ့တနာလိုက်ကအေးပေါ့ဒါပေမဲ့ကျွန်တော်နည်းနည်းတော့ဟိုကျင်သားတော့ရတယ်မှာကျွန်တော်အဲ့ horror တွေရိုက်ကတော့ထောက်ချောက်မိုးလင်းတွေမိုးချုပ်တွေကတော့ဟုတ်တယ်နော်စမုတ်တွေနဲ့ကတော့ဟိုတော့ဖြစ်လုံးထွေးနေကြတာဖြစ်တယ်ကြာလေဟဲ့ငါအခုချိန်ကသေသွားရင်ဒီမေဦး character ကအချစ်ကြီးကတော့ဟိုသူကဒီဟိုပါပေါ့နော်ဟိုဆိုတဲ့အရှိမလည်းအချစ်ကြီးရဲ့ဟာမျိုးတော့တရုပ်ဆောင်ထားဖို့ပါတယ်ဒါပေမဲ့ဒီမှာကျတော့အဓိကကတော့သူဟိုဝက်ပုံစားပုံနေပုံထိုင်ပုံ style တွေနောက်ပြီးတော့ပြောဆိုပြုမှုရတဲ့ဟာတွေမတူတော့ဘူးအဲ့တော့ကြောင့်မလို့ဆွမ်းနာလို့အချီတွေအပြောတွေ poster gesture တွေအစားကွဲသွားတယ်အဲ့ဒါရဲ့ကြောင့်ကိုလုံးနေကြထုံးစံတိုင်းမဖြစ်တော့ဘူးသူခက်အေးအေးမှုနဲ့ချစ်တာမဟုတ်တော့ကောင်းလေးသူအလှုပ်နဲ့သွားတာဆိုတဲ့အခါကျတော့အဲ့လိုမျိုး vibe တွေပြောင်းတော်တော်လေးစူးစမ်းရပါဆိုတော့လုံနေကြပုံစံမဟုတ်ဘူးဖြစ်တယ်နောက်တစ်ခုကကျတော့ horror တစ်ခါမှမရိုက်ဘူး horror ကိုဒီလောက်ထိပင်ပန်းတစ်ခါမှမသိခဲ့ဘူးသူတို့တော်တော်ပင်ပန်းပါလို့အရှိပါတော့စစ်တလုံးမှဖုံးလို့ပါရိုက်တဲ့အချိန်တွေမှာဘာလို့အောက်တယ်တော့ဟိုညတွေအချိန်တော်တွေအထိရိုက်ရတယ်ပြီးတဲ့အခါကျတချို့ scene တွေဆိုအရန်ကိုအဲ့လိုဟိုရုံးရင်းဆန်ခတ်တွေပါတဲ့အခါကျတော့လေဟို romance drama တွေနဲ့မတူပြန်ဘူးအဲ့ဒီမှာဆွမ်းနာလို့အချစ်ဖောက်လာတဲ့အခါကျတော့တခါတည်းနဲ့မှဒါတပြိုင်နဲ့လုံးဝဖြစ်တဲ့အတွက်ကြောင့်မလို့ဒီစိတ်ပိုင်းဆိုင်ရာကိုရုပ်ပိုင်းဆိုင်ရာအောင်နှစ်ခုလုံးကတပြိုင်နဲ့တည်းပေါင်းပြီးတော့အာတုံခွန်ဆိုင်ပေါ့အဲ့ချိန်မှာဆိုတော့တော်တော်ပင်မန်းနေ horror တော်တော်ပင်မန်းနေဆိုတာသိလိုက်တယ်ပြီးကိုရီးယားကျတော့သူဇွဲကောင်းတဲ့လူဝရိယရှိတဲ့သူဖြစ်ချင်တာကိုမဖြစ်လာမချင်းခိုင်းတဲ့လူဆိုတော့အဲ့ဒီပုံမှာကျွတ်တို့ကအစွမ်းကုန်အားထည့်ပြီးလောက်ရတာပေါ့နော်အဲ့ဒါလည်းကောင်းပါတယ်6ယောက်လုံးတည်တည်ချာချာတော့အားစိုက်ထုတ်ထားတာဆိုတော့ဟိုလူတွေတော့ပြိတ္တတွေတော့ဘယ်လိုတွေဝေဖန်ကြအောင်မလဲတော့မသိဘူးပေါ့နော်ရှင်းခုံပါတယ်သူကတကယ်တော့ချစ်သွားရင်ယူသွားကြအများရတယ်တဲ့နော်ဟုတ်တယ်တဲ့အဲ့ကကြတော့အချစ်ယူမှလေးပေါ့လေသူတွေအချစ်နဲ့ပတ်သက်ရင်တော့ဘောမှာတရင်ခါတော့ယူတော့ပူးကြမှာပါဒါပေမဲ့မင်းဦးလောက်တော့ယူနိုင်မလားပေါ့နော်အဲ့ဒါတစ်ချက်ပဲပေါ့ဒီထဲမှာတော့အဲ့လိုမျိုးတော်တော်လေးကိုယူသွတ်ထားပါတယ်ဟိုလူလေးတွေနော်နေရာစလုံးအပြောင်းလဲတွေကတော်တော်များလေးလောက်ရဆိုအဲ့ဒီပုံမှာခံစားသူကပုံပင်မန်းတော့ပါတယ်ဟောဖြစ်ပါတယ်ဟိုကျွန်တော်မလုပ်ဘူးသေးတဲ့ပုံစံမျိုးလေးလောက်တော့ဒီ secret server တွေရင်ခုံတယ်အဲ့လိုမျိုးဆိုတော့ဟိုလောက်တဲ့အချိန်မှာလည်းဟိုချင်းနေပါတယ်ညဆုံးကတော့ဒီကောင်းမှာတကယ်မိတ်တယ်လို့ရမှာညဆုံးကြောက်ပဲမြေ့ကြရတယ်ဒီကောင်းမှာဟုတ်လားလေဟောဆန်းလေးပေါ့တော့တိုင်းပြောဒါနဲ့ပေါက်ကပေါက်ဒါနဲ့ထိုးမျက်ရည်လေးကြာမှာနော်မျက်ရည်လေးဟုတ်တော့ဖေးတော့ဟုတ်တော့ဟောဘာလို့မင်းတို့တော့မယ်ပေါ့ဟုတ်ပါဘူးနည်းနည်းတော့ဒီကတော့ဘုံဆိုတော့ horror တခုတည်းမဟုတ်ဘူးပေါ့နော်အဲ့လိုမျိုး vibe မျိုးစုံရအောင်ရိုက်ထားတာကျွန်တော်တို့အချစ်တွေနဲ့ပါတယ်တော်တော်ငယ်လေးအတွက်ဘဝတွေပေးဆက်ရတာပညာပေးအများကြီးပါတယ် horror တခုတည်းတည်တယ်မဟုတ်အဲ့တော့ကြောင့်မလို့ချစ်ရဲ့လူတွေအနေနဲ့ကအဲ့လိုဟိုဒီတုထရတာနှစ်ခုလုံးပေါင်းပြီးတော့မှအဲ့လိုချစ်ရမယ်ကားပေါ့နော်ရိုက်တဲ့အချိန်မှာလည်းရိုက်တဲ့ဒီ actor တွေတဲ့အကုန်ပင်ပန်းကြတယ်အဲ့လိုဟိုဒီတရေလောက်တဲ့လူတွေကအစ
တကယ် make up တွေနဲ့နော်အဲ့လိုမျိုးဆိုတော့ဟို make up ဆိုလို့ရှိရင်လည်းဒီ special effect ကိုစော်မျိုးဆိုလည်းအရင်ဟိုဒီဟာဟို scary ဖြစ်အောင်သူတို့လောက်ထားပေးတာဆိုတဲ့ကားကြတော့လေပြောရမယ်ဆိုတစ်ခွက်လုံးအရင်ပင်ပန်းတယ်ဒီကားဒီအဲ့လို climate တွေချိုးကွေတွေများတဲ့ကားပေါ့နော်ဆိုတော့ဟိုပြိတ္တတွေကြည်ရအချိန်ပေးရတာနဲ့တန်တဲ့ကားတကားဖြစ်မယ်ဆိုတော့အမခံပါ